မြောက်ကိုရီးယားကိုထွက်ပြေးခဲ့တဲ့စစ်သားကိုအမေရိကန်မှာဆွဲချက်တင်ထားပါတယ်။မြောက်ကိုရီးယားပိုင်နယ်တဲထွက်ပြေးဝင်ရောက်ခဲ့တဲ့အမေရိကန်စစ်သားဟာနေရက်ကိုပြန်ရောက်ပြီးတဲ့နောက်ဆွဲချက်တင်ခံလိုက်ရပြီဖြစ်ပါတယ်။အဲ့ဒီစစ်သားနာမည်ဟာ Trafficking ဖြစ်ပြီးသူဟာပြီးခဲ့တဲ့လကတောင်ကိုရီးယားကနေနှစ်နိုင်ငံနယ်စပ်ကိုဖျက်ပြီးမြောက်ကိုရီးယားကိုဝင်ရောက်သွားတာပါ။သူ့ကိုမြောက်ကိုရီးယားကဖမ်းဆီးခဲ့တဲ့နောက်တရမန်ကြီးဟာရှုပ်ထွေးမှုတွေဖြစ်ပေါ်ခဲ့ပါတယ်။အကျေလည်ညှိနှိုင်းမှုတွေပြီးမှာမြောက်ကိုရီးယားက trafficking ကိုနှင်းနှင်းလိုက်ပြီးတရုတ်ကနေတဆင့် American C ပြီးခဲ့တဲ့လမှာပြန်လည်လွှဲခဲ့ပါတယ်။ခုတော့ trafficking ဟာတက်ပြေးမှုကလင်းငယ်တူရဲ့မဖွဲမရတပ်ပုံတွေပိုင်ဆိုင်မှုအပါအဝင်ဆွဲချက်ပေါင်းများစွာနဲ့ရင်ဆိုင်ရမှာဖြစ်ပါတယ်။သူဟာကင်းထောက်စစ်သားတူလည်းဖြစ်ပါတယ်။သူဟာတောင်ကိုရီးယားမှာတာဝန်ကြားခြင်းအကြမ်းဖက်ရန်လိုတိုက်ခိုက်မှုတစ်ခုနဲ့ဆက်ဆက်ပြီးတရားရင်ဆိုင်ဖို့အမေရိကန်ကိုပြန်ပို့ခံရခြင်းမှာလေစစ်ကနေထွက်ပြေးပြီးအဲဒီနောက်သူဟာတောင်ကိုရီးယားနိုင်ငံထဲမှာခဏခိုအောင်ခဲ့ပါတယ်။အဲဒီနောက်သူဟာနိုင်ငံတကာကဘာလက်ခရီးသည်အဖွဲ့တစ်ဖွဲ့နဲ့ချိတ်ဆက်ပြီးတော့သူ့ကိုယ်သူကဘာလက်ခရီးသည်အောင်ဟန်ဆောင်ပြီးတောင်မြောက်ကိုရီးယားနယ်စပ်ကိုဝင်ရောက်ခဲ့တာပါ။အဲဒီမှာနယ်စပ်မှာရှိနေတဲ့ရုတ်တရက်ဆိုသလိုမြောက်ကိုရီးယားဘက်ကိုထွက်ပြေးသွားတာလည်းဖြစ်ပါတယ်။ Trafficking ကိုအမေရိကန်မှာဆွဲချက်ဘယ်နှခုတင်မလဲဆိုတာတိတိကျကျမသိရသေးပေမဲ့ဆွဲချက်၈ခုလောက်နဲ့ရင်ဆိုင်ရနိုင်ခြင်းရှိကြောင်းနီးစပ်သူတွေကပြောပါတယ်။အသက်23နှစ်အရွယ်အမေရိကန်စစ်သား Trafficking ဟာတက်ပြေးကိစ္စတစ်ခုတည်းနဲ့တင်ထောင်ချခံရဖို့များပါတယ်။သူဟာ snatch ချက်ကိုတုံးပြီးအသက်မပြည့်သေးတဲ့ကလင်းငယ်တူရဲ့မဖွဲမရဓာတ်ပုံတွေကိုတိတိကျကျရည်ရွယ်ချက်ရှိရှိရယူခဲ့တယ်ဆိုတာကိုပါစစ်ဆေးတွေ့ရှိခဲ့တဲ့နောက်အဲ့ဒီကိစ္စနဲ့ပါဆွဲချက်တင်ခံခဲ့ရတာဖြစ်ပါတယ်။